ကစုံရကိုပထမအောင်ဆုံးစေးထားရမယ်လင်းကားချောက်ကိုစေးထားရမယ်စိတ်မတက်အောင်ဆိုရင်စားရစိတ်မစေးနိုင်ပါတယ်ဆေးပြီးတဲ့ကစုံရကိုရေစစ်ထားတယ်သူ့ကိုကျွန်မကချင်ပတ်ထည့်ရမှာဒါကတော့ဆန်စည်ရေဖြစ်ပါတယ်ဆန်စည်ရေတဲ့ကိုစားနူးထမင်းစားစုံနဲ့တစုံမပေါက်ထည့်ခဲ့တယ်အကယ်၍မိမိကဆန်စည်ရေမသုံးခြင်းမူအမရေထမင်းရေသုံးခြင်းနဲ့ရလာရပါတယ်နော်ပြီးတော့ကျွန်မတခြားနေနေလေးထည့်လိုက်တယ်
ကဲမိမိကအရွက်ကိုအမောင်မတင်နေတယ်ဆိုတော့ရတယ်ကျွန်မဒီနေ့အရွက်မတုံးတော့ဘူးအယိုးပဲတုံးခဲ့တယ်ဒါကတော့ကျွန်မတုံးရမြောက်မှာရရှိလာတဲ့ချင်ပတ်ကလေးဖြစ်ပါတယ်ဝန်နံယူပါဝန်နံယူကိုမိမိလိုတဲ့ site ကိုလိပြထားနိုင်ပါတယ်လိပြထားတဲ့ဝန်နံယူကိုကျမကတန့်စင်လိုက်တယ်တန့်စင်ပြီးတော့ဝန်နံယူတွေကိုစားထည့်တယ်ပန်းငက်များကြီးအပြည့်ထည့်ပါတယ်ဇနွေးမုတ်ထည့်ပါတယ်နည်းနည်းပဲထည့်ပါတယ်အများကြီးတော့မထည့်ပါအောင်ရှင်းရောင်လေးလှလှလေးလိုချင်တော့ပါဝန်နံယူချင်မဲ့ဖြစ်တဲ့အတွက်ကြောင့်မလို့ကျမကဒီမှာရောင်လဲလှရမယ်မွှေးလဲမွှေးရမယ်ပေါ့ရှင်ပြီးတော့ကျမဝက်သားမုံထည့်ပါတယ်အကိမိမိကကြက်သားမုံအချုံမုံကြိုင်ထည့်ပါတခြားကြိုင်ထည့်ပါကိုအဆင်ပြေတဲ့ဟာကိုထည့်နိုင်ပါတယ်ပြီးတော့ကျမငန်းများရဲ့အနေငယ်ထည့်ပါတယ်ပြီးသွားရင်တော့အာရပါရနဲ့ဖက်ပြီးတော့နိုင်ဝက်ခန့်နဲ့ထားပြရပါမယ်ငန်းများရဲ့အစားပဲငန်းများရဲ့သုံးညနေသူများသုံးနိုင်ပါတယ်ကျတော့အဖြူနီချင်းကိုလည်းကျမတို့ကြိတ်ထားမှာဖြစ်ပါတယ်ကျိုးဆွဲလေးနဲ့ကြိတ်ရင်ကြိတ်မကြိတ်ရင်စုံလေးနဲ့ထောင်းရင်လည်းရပါတယ်ဒါကတော့ကိုအစင်ပြာကိုအသုံးပြုနိုင်ပါတယ်ဝန်နိုင်ယူချင်ပဲဖြစ်တဲ့အတွက်ကြောင့်မို့ကစွန်ရွေးရဲ့နှက်ထားတဲ့ဝန်နိုင်ယူရဲ့ကြိတ်ထားတဲ့အရာရဲ့အိုရဲကိုစီထည့်မယ်ကျမတို့စီပေါအောင်ဆောင်ပါမယ်အဓိကကတော့လေဝတ်သားကဤတယ်အဲ့ဒါကိုချင်ပန်းနဲ့ချက်တာအရင်စားကောင်းနေပါတယ်မိတော့ရင်တော့ကျမကြိတ်ထားတဲ့ကျက်သုံးအဖြူနီကိုထည့်ပါတယ်။ကျင်းမှာပါတယ်ရှင်။စီသက်တဲ့သဘောတရားရာကျမစနစ်မုတ်လေးနဲ့ငယ်ထည့်ပြီးတော့စီသက်ပါတယ်။ငရုတ်နှစ်လေးနဲ့ငယ်ထည့်တယ်ကျမငရုတ်နှစ်လေးနည်းနည်းလေးရှိသေးတယ်။အဲ့ဒါနဲ့ကောက်ထည့်လိုက်တယ်။ငရုတ်နှစ်ကလေကျမကမြန်မာနိုင်ငံကကုန်ကျန်းရမှသာလုံးလို့ရတာရှင်။မြန်မာနိုင်ငံကကုန်ကျန်းကျမရှာလို့မရအောင်ဆိုရင်လုံးလို့မရဘူးရှင်။အဲလောလောဆယ်အနေထားတော့ကျမငရုတ်နှစ်နည်းနည်းလေးပဲရှိတော့တယ်။ပြီးတော့ကျမမှရှိတာကငယူတီအစိမ့်မုံရှိရပါဘူးရှင်နောက်ပိုင်းနေရာတော့ငယူတီစိမ့်မုံပဲတောင်းရမှာပေါ့နော်ကုံချမ်းတစ်ခါတစ်ခါမှားရတာနည်းနည်းလေးခတ်တယ်ပေါ့နော်ဒါကြောင့်မို့ပါစီတက်ကလေးကလုံးဝ okay လာတယ်ဆိုတဲ့အနေထားဆိုရင်တော့ကျမတို့ကသူ့တဲကိုငပီလေးနည်းနည်းလေးထည့်ပါတယ်ကျမချင်ပက်လေးဖြစ်တဲ့အတွက်ငပီလေးနည်းနည်းလေးထည့်ပြီးတော့စီတက်ခဲ့ပါလေရှင်လက်သေးကုံလောက်လေးပါစီတန်လေးကတော့ ready ပဲမွှေးလာပြီဆိုရင်တော့အနှံ့ထားသောဝက်နံယူကိုထည့်လိုက်ပါတယ်ဝက်နံယူနဲ့စီတန်နဲ့တမအောင်တစ်ဖန်လှိမ့်ပေးရပါမယ်အဲ့လိုလှိမ့်ပြီးတော့အရန်ကိုမွှေးပြီးတော့လေအီးစင်းနေတဲ့ဝက်နံယူကိုရပါလိမ့်မယ်ဒါမှမဟုတ်ကျမဒီမှာရေစပြီးတော့မထည့်သေးပါဘူးနော်ဝက်နံယူရဲ့စီတန်ကိုလှိမ့်လိုက်တယ်လှိမ့်ပြီးတော့ဖုံးလေးအုံးမင်းဖုံးလေးအုပ်ပြီးတော့ဝက်သားလေးတွေတင်းနေတဲ့အနေထားရောက်တည်တည်စီတက်ခဲ့ပါတယ်ဝက်သားလေးတွေကလေ5မိနစ်6မိနစ်လောက်ဆိုရင်အပေါ်ရင်လေးတင်းလာတယ်ရှင့်သူ့ပူချိန်နဲ့သူအဲ့လိုတင်းလာဆိုရင်ကျမသူ့ရဲ့ရေလေးနဲ့ငယ်ထည့်ပါတယ်ရေကတော့မိမိလိုတလောက်ထည့်နိုင်တယ်အများကြီးကြိုက်လဲအများကြီးပေါ့နော်ကျမကတော့ရောင်မလေးစေးချလိုက်တယ်ပြီးတော့သူ့နေထားတဲ့ဇလုံးလေးစေးပြီးတော့သူ့ရဲ့ကိုထည့်လိုက်ပါတယ်ထည့်ပြီးသွားရင်အသားလေးအုပ်ပြီးတော့ဝန်နိုင်ရိုးလေးတွေနူးသည့်အထိကျမဒီမှာချက်ပါမယ်ဝန်နိုင်ရိုးချင်ပန်းနေကိုအိုင်ဒီယာပေးတဲ့ကျမရဲ့ခဲဦးနဲ့ကျမရဲ့အမကြီးကိုကျေးဇူးများကြီးတင်ပါတယ်တို့ရလေတို့အိမ်မှာဝန်နိုင်ရိုးနဲ့ချင်ပန်းနဲ့အလိုချက်စားလေးရှိတယ်တဲ့လှူစားကြည့်ပါဆိုတော့လည်းကျွန်မလိုက်လှူစားကြည့်တာပြီးတော့ကျွန်မခင်းလေးနဲ့လိုက်ထိုးလိုက်ပါတယ်ခင်းလေးနဲ့လိုက်ထိုးလိုက်တဲ့အခါမှာဝန်နိုင်ရိုးလေးတွေကစပြီးနူးနေတယ်လို့ယူဆတယ်ဝန်နိုင်ရိုးစပြီးနူးနေတဲ့အချိန်မှသာကျွန်မတို့ချင်ပန်းထည့်လို့ရမှာဖြစ်ပါတယ်မဟုတ်ရင်ချင်ပန်းတရားလေးပြဲသွားရင်ဝန်နိုင်ရိုးမနူးဆိုအဆင်မပြေဘူးရှင်နောက်ဆုံးကျွန်မအပေါ်နေပြီးတော့ကစုံရိုးချင်ပန်းကလေးတွေထည့်ခဲ့ပါတယ်မိမိတိုင်နဲ့တက်တဲ့ site ကိုလှိဖြတ်ပြီးတော့ထည့်နိုင်ပါတယ်ဒီမှာပြောချင်တာတစ်ခုကအကယ်၍မိမိကငရုတ်သီးစိမ့်ချိုင်းနေတတ်တယ်ဆိုရင်တော့ငရုတ်သီးစိမ့်နဲ့အာရပါရပေါ့အနေပြီးတော့အုပ်ပြီးတော့သုံးဆောင်နိုင်ပါတယ်ရှင်စားချင်ကြလေးနော်ဝက်နံယူတဲ့ကိုစိတ်ဝင်စားတဲ့ကျမရဲ့ချင်ပတ်အရသာလေးနဲ့စိတ်ကြိုက်ပါငရုတ်သီးစိမ့်ကမိမိကမကြိုက်မထည့်ရတဲ့ကြိုက်ရင်ထည့်ရပါတယ်ကျမတော့ထည့်ခဲ့ပါတယ်
ซาจะบ่าวสิจม้ากะดิแค้นจุดดิซาได้จองยิงอ่ะแค้นจุดดิโกทําไมเนี่ยด้วยซาได้คํามาทําไมว่าล่ะเนี่ยเนี่ยบ่เนาะบ่ห่อยทําไมบ่ว่าอูซูแท้ๆๆๆรู้ว่าว่าล่ะอะรู้จังบ่เนาะแค้นจุดดิโกอสาทุซาได้ตะบอเตียบ่เนาะ Wow. Long gone, my. She may attend that. Yeah, die, eh? Now be dog. Now be down lean it. Who's the alien? Wow, wow, wow. What are you a boo right here? What are you a boo? Wow, who did? Sally said, Sally, go. พี่มาเป็นทำไมไทยหรอ